တရုတ်နိုင်ငံမှာစားတောက်ဆိုင်လုပ်ငန်းတွေဟာအမျက်ငွေကျော်ကြောင့်ပြဿနာတွေနဲ့ရင်ဆိုင်နေရပြီးကျွေးမီကင်းရှင်းဆောင်တဲ့လုပ်ငန်းတွေလက်ပတ်နိုင်ဖို့ရုန်းကန်နေရတယ်လို့ South China Morning Post ကဖော်ပြခဲ့ပါတယ်။အသက်32နှစ်အရွယ်လျှံဝေအမည်ရှိတဲ့စားတောက်ဆိုင်လုပ်ငန်းရှင်အမျိုးသမီးဟာအမျက်ငွေတွေဇက်တိုက်ကျဆင်းလာခဲ့တာကြောင့်အခုနှစ်အစောပိုင်းကစပြီးရှန်ကျန်းမြို့မှာဖွင့်လှစ်ထားတဲ့စီချွန်အစားအစာတွေရောင်းချတဲ့စားတောက်ဆိုင်၅ဆိုင်တွေက၄ဆိုင်ကိုပိတ်ရတဲ့အခြေအနေကိုရောက်ရှိခဲ့တာပါ။နောက်ဆုံးချက်နဲ့တဆိုင်မှလည်းအစားအစာဈေးနှုန်းတွေကိုလျှော့ချထားရပါတယ်။စားတောက်ဆိုင်လုပ်ငန်းတစ်ခုလုံးကအခုဆိုရင်ရှော့သေးတွေအပြိုင်အဆိုင်ပေးနေပြီးလုပ်ငန်းဆက်လက်လည်ပတ်ဖို့တော်တော်ကိုရုန်းကန်နေရပါတယ်လို့သူကပြောကြခဲ့ပါတယ်။တရုတ်ရဲ့အခြားမြို့ကြီးတွေမှာရှိတဲ့စားတောက်ဆိုင်ပိုင်ရှင်တွေကလည်းအကျွေးကင်းကင်းနဲ့လုပ်ငန်းလည်ပတ်ဖို့ကြီးမားတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီးအားနည်းနေတဲ့စီးပွားရေးအလားအလာတွေကိုမြင်တွေ့နေရချိန်မှာဈေးကွက်ပြန်ဆိုင်မှုပုံမပြင်းထန်လာတာနဲ့အများငွေတွေကျော်ကြခြင်းဒါမှမဟုတ်ငွေကြေးဆုံးရှုံးမှုများခြင်းစတဲ့အခြေအနေတွေကိုကြုံတွေ့နေရပါတယ်။ဘေကျင်းမှာနှစ်ဆင့်ဝင်ငွေစုစုပေါင်းကျော်နှစ်တန်းကျော်ရှိနေတဲ့အစားအစာရောင်းချတဲ့ကုမ္ပဏီတွေရဲ့အမြတ်ငွေတွေဟာအခုနှစ်ပထမ6လပတ်ကာလအတွင်းပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်မယ်ဆိုရင် 88.8 ကိုင်လုံးအထိကျဆင်းသွားခဲ့တာပါ။ဒါအပြင်တရုတ်ရဲ့စီးပွားရေးနှေးကွေးမှုကြောင့်တရုတ်စားသုံးသူတွေဟာစားတောက်ဆိုင်တွေမှာလာရောက်စားသုံးမှုကိုလျှော့ချခဲ့တာကြောင့်တချိန်ကခိုင်မာအားကောင်းခဲ့တဲ့စားတောက်ဆိုင်လုပ်ငန်းအတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်ခဲ့ကပြည်တွင်းစီးပွားရေးအပေါ်ကြီးမားစွာတက်ရောက်ခဲ့တာပါ။ဒါကြောင့်ဟော့ပေါ့ဆိုင်တွေကနေကော်ဖီဆိုင်တွေအထိစားတောက်ဆိုင်ပိုင်ရှင်တွေဟာအစားအစာဈေးနှုန်းတွေကိုအပြိုင်ဆိုင်လျှော့ချပြီးစားသုံးသူတွေကိုဆွဲဆောင်နေကြကြောင်းဈေးကွက်ရှင်ပြိုင်မှုပုံမပြင်းထန်လာခဲ့ပါတယ်။ဇွန်လကဆောင်ဟော့ပေါ့ Factory ဟော့ပေါ့ဆိုင်ဟာစွတ်ပြုတ်ဟင်းရည်တွေအတွက်အနေအဆုံးဈေးနှုန်းကိုရှင်းရွှန်အတားဟင်းနီယာများရဲ့အနေအဆုံးဈေးနှုန်းကို 6.9 ယွမ်နဲ့ဟင်းဒီဟင်းရည်တွေရဲ့အနေအဆုံးဈေးနှုန်းကို 6 ယွမ်အထိလျှော့ချပေးခဲ့ပါတယ်။အစားအစာဈေးနှုန်းတွေက၃ဝက်လောက်လျှော့ချလိုက်တော့စားသုံးသူတွေဘက်ကအဆင်ပြေသွားတာပေါ့။မိမိဒီဟော့ပေါ့ဆိုင်မှာ2022ခုနှစ်ကတည်းကစားလာတာပါ။အရင်ကတရုတ်စာဆိုရင်ပြင်းပြယွန်150ကုန်ပါတယ်။အခုနှစ်မှာတော့ရှော့ဈေးတွေကြောင့်တရုတ်စာကိုယွန်100တောင်မကုန်တော့ပါဘူးလို့အသက်22နှစ်အရွယ်ကျောင်းသူတူဦးဖြစ်တဲ့ဆန်မီချန်းကပြောကြားခဲ့တာပါ။